တင်းရေဒီယိုရဲ့ YouTube channel ကိုအားပေးရှိနေကြသည်များအလုံးပဲမင်္ဂလာပါခင်ဗျာအခုဆိုလို့ရှိရင်တော့ရှင်ခုန်တန်တကားလေးပိတ်ထားတယ်လို့အမည်ရတဲ့ Musical Studio တင်ဆက်ပေးမှာပဲဖြစ်ပါတယ်တင်းရညီကိုမောင်နှမတွေကဘယ်လိုမျိုးအသက်ပပနဲ့သရုပ်ဆောင်ထားလဲဆိုတာကျွန်တော်တို့တူတူကြည့်လိုက်ရအောင်ဗျာနေုံတချင်းကိုနားထောင်မှုအတွက်နှစ်ချက်တက်လိုက်အောင်မယ်ဒါမှဖုန်းကိုကပိုင်းလိုက်ခင်ရမယ်ဆိုလို့ရှိရင်ချက်ချင်းသိရမှာအဲ့တော့တချင်းလဲနားထောင်ရင်ကပိုင်းလိုက်ရန်ကားနေလေဖုန်းလေးကိုကောက်ခွင့်ရင်ပေါ့ဟေးဟေးဟိုကျွန်တော်အကူအညီလေးတစ်ခုလောက်တောင်းစရာရှိလို့ခင်ဗျဟုတ်ပြောပါရှင်ဒီလိုညီမရဲ့အကူကမန္တလေးစာတီလေးအဲ့ဒါညီမတို့ရုံးမှာအကူတငယ်ချင်းတယောက်ကအလုပ်ဝင်နေတယ်ဆိုပြီးကြားလို့အဲ့ဒါညီမများတိမတိအဲ့ဒါလေးစုံစမ်းခြင်းလို့သူ့နာမည်ကအင်ဂျင်နဲ့အော်အဲ့နာမည်တော့ညီမအတိတယ်မှာမရှိဘူးရှင်ညီမမသိတာနေပါလိမ့်မယ်ရုံးရောက်ရင်တစ်ချက်လောက်စုံစမ်းပေးပါလားဟိုးဟိုးသမီးရေနည်းနည်းပြန်ထည့်ဦးမလားကူညီမမဟုတ်လားညီမ။အိုးနာနာမင်းတော့မထဲတော့ဘူးเนาะအကို။ဗျာမဟုတ်လေညီမ။ဟာမှားကုန်ပြီရှင့်ကိုပြောတာမဟုတ်ဘူး။အန်တီနာနာမင်းမထဲဘူးเนาะ။ကူညီပါတော့ညီမ။အဲညီမဖုန်းနံပါတ်လေးလည်းပေးထားပါလား။အကိုဆက်သွယ်လိုက်မယ်လေ။ဒီမှာ3000ကျတယ်เนาะသမီး။ရဝဲ1500နှစ်ပွဲ3000။အဲ့ဒါနဲ့နေရဖုန်းထားလိုက်ရောပေါ့။ဘာလို့တခါတည်းအဖြေမပေးလိုက်တာလဲ။နင်လဲနာမယ်เนาะဖြူဖြူ။ငါဘာလို့အဖြေပေးရမှာလဲ။တခါတည်းဘလော့ပေးလိုက်တယ်လေ။ဟေးတနာပါတယ်။တနိုင်နေလိုက်လေအမလီစိတ်ထရပါမှာပြောပါဟဲ့နင့်ကြောင့်ငါမသိရမှတ်လို့တင်လဲနားထောင်ရင်ကပိုင်းနိုင်ရန်လဲကာကွယ်ရင်ဖုန်းလေးကိုဖိုက်တင်ဖိုက်တင်ဒီလေးဒီကောင်လေးလာဆက်ကြည့်တော့ဒီနားချက်ချင်ဒီဘာလို့စိတ်ရကုန်မကန်တတိယဝါလို့ဟဲ့ဘာလို့တတိယမှာလဲဟဲ့ခေါင်းထဲလာပြီးပြောညီမနာမည်လေးပြောပြပေးနော်ဘုမခါပါရှင်ပြန်သေးတယ်ဒီပြောပါအေးဘာလို့ဒီတိုင်းတော့တက်ကြည့်ရည်ဘာကြီးတာလဲဟဲ့အော်ဟဲ့အော်အမေကြော်တယ်အောင်လားညီမရောကြော်ဒီမှာတပွဲ3000အမေကကြော်ဒီမှာ3000ပေးတယ်ဘာလို့အဲ့လိုရောင်းဒီမှာဝယ်လို့ဟောအဲ့လိုပြောခါနာဘာသာနေတော့ဟဲ့ငါဖုန်းอ่ะဟဲ့ဖျားဖျားသွားပါပြီသွားပါပြီဟဲ့နင်ချူလေးတော့ပါတော့ရဲ့ဒီနေဟယ်လိုဟယ်လိုဟယ်လိုဒီပါတိပါတယ်ဟဲ့ချူလေးရဲ့ကြီးလေးဟာရပါလားချူလေးရဲ့ကြီးရပါလားဟာဆော်ပဲ